စားကြည့်မယ်အဲ့ခစ်စားနေတော့ပွဲပုံမှန်တော့တမယာကြီးတုတ်သွားလို့လေမစားဘူးပေါ့နော်ခုတော့ဒီခစ်စားနေတော့ဘလို့ရတာရှိမလဲပေါ့တမယာတယောက်ချင်းတော့ချက်မဲ့ထင်တာပဲပေါ့နော်အဲ့တော့မွေးမြောက်တယ်တမယာကြီးတုတ်ခဲ့ပြီးတော့ပြည့်တည်ရဲ့ဒီမှာချင်းတမယာကြီးအလုံးလိုက်ချင်းနော်အကုန်လုံးတော့စားကြည့်နေရပြည့်ခါစားကြည့်လိုက်နော်စားကြည့်မယ်ကောင်းတယ်ဆိုတော့စိုးပေါ့နော်တမယာလေးစားရမယ်ဟုတ်လို့တမယာလေးလိုအရင်မစားနိုင်အောင်ချင်တာမျိုးရောမဟုတ်သူ့ရဲ့ဒီမှာတကယ်ပြောနေရ